မိခိုင်ဘာမီဖုန်းပြော live လွှင့်မှာနော် live လေးကပြန်စမှရတော့မယ်တဲ့မှာကျမတို့ကအဖက်ဖက်ကဝိုင်းပြီးတိုက်ခံကျမထက်ချက်အလက်နဲ့ချပြမှရတော့မယ်ပေါ့နော်လေရင်စီးပြီးပြန်လာတဲ့ကောင်မလေးကငိုနေပြီထားလိုက်ပါတော့ကလေးကိုမလုပ်တော့ဘူးသူ့အသက်ကလေးကခုမှ24 25ပေါ့ထားပါတော့26ပတ်လည်လောက်ပဲရှိမှာအဲ့တော့ကျမသူ့ဟာကိုလည်းအာယုံဆိုင်နေကြကြအောင်ခုတော့ငိုနေပြီဆိုတော့ကျမထပ်ပြောရင်သူကမှလေပင်တက်တည်ဖို့ပဲကြံတော့မှာအဲ့တော့ကျမမပြောတော့ဘူးကျမအလူသူများအလူဖြစ်သွားတယ်ကျမမခံနိုင်ဘူးသိရမလားတို့ဖြစ်ပါတယ်လို့ပါသူကျမမကောင်းကြောင်ပြောလေကျမနဲ့အဲ့ရှူတင်မှာရှိနေတဲ့လူတွေကျမဘယ်လိုနေလဲထိုင်လဲအတိဆုံးကျမနေနောင်လေးကျမမင်းသမီးတာပြကျမမင်းသမီးလို့မဟုတ်ဘူးကျမယောက်ျားကြီးလိုနေရဝတ်နာမကြီးတီရှပ်နဲ့ဘောင်းနေကျမနေတာကျမအကြောင်းသိတယ်ကျမနဲ့ဘောင်းနေလူတွေသိတယ်ကျမမင်းလေးလိုတော့မြင်ကြအောင်ကျမယောက်ျားလေးလိုပဲနေတာကျမမင်းသမီးလိုစရကျမတစ်ခါမှမနေခဲ့ဘူးနော်အဲ့အခု तू ပြောနေ तू ငိုပြီးပြောနေတယ်ထားလိုက်နင့်ကငါမရှင်းသေးဘူးခုဒီမှာငါ့ကိုနောက်တစ်ယောက်ထပ်ပြီးတိုက်ခိုက်တယ်နော်ထားပါတငယ်ချင်းဘက်ကပဲနားလို့ပဲဖြစ်ဖြစ်ဟိုဟာပဲဖြစ်လို့ကျမကပဲမသိမဟုတ်မှန်တယ်လို့မတန်းတရားတယ်လို့ပြောနေတာနော်အဲ့တော့ကျမကိုဖုန်းနေဆက်တယ်ဆိုရင်ကျမကို August လမှာစဆက်ပါပြီသူပြောသလိုပဲ August လမှာပေါ့နော် August လမှာကျမကို Telegram နဲ့စာရေးပို့ထားပါသေးတယ်အဲ့ဒါလေသူပြန်ဖြတ်ပြီးတော့သူတည်မှာမြန်မာဆိုလို့ပဲဟိုဘက်ဒီဘက်တစ်ခါ delete လုပ်သွားတယ်ပေါ့နော်အဲ့တော့ဒါကျမ August သူကကျမအလုပ်ကြောင်းပြောမှာတဲ့အလုပ်ကြောင်းပြောမှာနော်ဟောငါက gallery ပဲရောက်သွားတယ်အလုပ်ကြောင်းပြောမှာAugust 6 ရက်နေ့August 6 ရက်နေ့ထားပါလားသူ့ရဲ့ဖုန်းနံပါတ်နှစ်ခုကိုကျမဖုန်းပေးထားမယ်3နာရီမနက်3နာရီ46မှာဒီမှာ August 6 ရက်နေ့အဲကျမစီကိုသူ contact land လုပ်တဲ့အချိန်မှာအဲကျမကိုအလုပ်ကိစ္စပြောဖို့တဲ့မနက်3နာရီ46မှာ X ကိုဘာလို့ကိစ္စပြောကြရှိရလဲရှင်ကျမသိချင်လို့အခု post တင်နေအကိုကျမပထမတော့နားလေပေးဦးမလို့ပဲဒါပေမဲ့အကိုရေးထားတာတစ်ဖက်စောင်းနေရင်စံနေသလားလို့သိလားဂိမ်းဆိုင်ဘူးနော်ပတ်တင်ထပြောတာဒါအနာဂတ်ဟာရှိသေးတယ်ဒါကျမကိုဆက်သွယ်တဲ့အချိန်ကြီး August 6 ရက်နေ့အခုထားပါတော့အခုဒါ October November ထားလိုက်အောင် November ဆိုတော့8လပိုင်း90 17ပေါ့ထားလိုက်အောင်8လပိုင်းမှာသူကျမကိုစပြန်ဆက်သွယ်နေပြီမနေ့တမပါ August 6 3နာရီနဲ့46 AM မှာကျမသူဆိုမှသူ့ဖုန်းနံပါတ်လည်းအောက်မှာပါပါတယ်ကျမဖုန်းနံပါတ်လေးကဖုန်းနံပါတ်ပြရင်အဆင်ပြေပါမလားတော်ကြသိရမလားဟိုကဖြစ်မှာလဲစိုးလို့ဆိုတာသူ့ဖုန်းနံပါတ်ဘာညာတိသွားပြီးတော့ဟိုကဖြစ်မှာဆိုလို့အကယ်လို့သက်ဆိုင်တဲ့သူတွေတိကျင်တယ်ဆိုကျမရဲ့ Messenger မှာလာတောင်းလိုက်နော်ရတယ်ဒီမဲ့အကိုတို့တစ်ဖက်ကိုတင်နေတာနဲ့ကဲနေတာနဲ့တခြားမင်းကလေးကိုမထိုးကြနဲ့ယောက်ျားမလားယောက်ျားလို့လှုပ်ဆန်းပါတက်ကြီးမှာဘာလို့ဟိုဘက်ဒီဘက်လိုက်ပါခြင်းနေရတော့ဟာနဲ့ငါ့ကိုနင်းဖုန်းလာပြီးငါဒီဖုန်းကဟိုကမရလို့ငါမဝင်ထားလို့နင်းဟိုရှာလိုက်ခုနတင်ထားတယ်ငါဟိုရှာလိုက်ငါစာတစ်ခုချင်းစီဖတ်ပြီးငါပြောမှာတနာမိုးတင်ထိတ်လာမပုံနဲ့နော်တနာမိုးတင်ငြိမ်ပြီးနေဆိုအကြောင်းရမဟုတ်ဘူးနော်ဒီမှာဟုတ်ပါတယ်ကျမနဲ့နိုဝင်ဘာမှာပြစ်တယ်ပဲထားဆရာဝန်မလေးကိုလိုက်တယ်တဲ့6လဆိုတော့ထားပါတော့နော်နိုဝင်ဘာဆိုတော့ December January February March April May မှာနော်အဲ့တော့Mayမှာသူတို့ပြောစကားအရာပေါ့နော်ဒါပေမဲ့ကျမနဲ့ပတ်သက်ထားတဲ့လူကနိုဝင်ဘာမှာတင်သူတို့တွေ့တဲ့အင်းရလိတ်ကဝိုင်းဆိုင်မှာ mind date တင်ထားပါတယ် miss that time miss that place ဆိုပြီးတော့တင်ထားပါတယ်နော်အဲ့တော့ဟုတ်ပြီ2015မှာယူတယ်မင်္ဂလာဆောင်မကို6လကြာကြိုပြီးတော့ပြင်ရတယ်တဲ့နော်အဲ့တော့ကျမသိချင်တာအဖြေရလည်းမပေးရသေးဘူးနော်အဲ့တော့မင်္ဂလာဆောင်မက6လကြိုပြီးတော့စီစဉ်ထားတယ်နော်အဖြေရလည်းမပေးရသေးဘူးဆိုတော့အဖြေမပေးခင် April လလောက်ထဲကမင်္ဂလာဆောင်မစီစဉ်ထားကြလားဟုတ်လားအဲ့လိုလားအဲ့လိုမျိုးလားအခုလိုဖြစ်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးကိုကအဓိကပါဝင်ရင်းနှီးခဲ့သူတယောက်ဖြစ်ခဲ့တဲ့များအမှန်တိုင်းချပြခြင်းပါတယ်ချပြပါဒီလိုချပြခြင်းဟာဘယ်သူတူတယောက်ကိုမှနစ်နာထိကြိုက်လို့ခြင်းအလျင်းမရှိသလိုအခုချိန်မှာအဓိကလူနှစ်ဦးတူကသူတငယ်ချင်း
ဒေါက်တာမာလေးနဲ့တူကသူခင်ပေါ်အပေါ်အထင်မြင်လွဲမှာဆွဆွဲခြင်းပေါ်တရက်လွန်ဖြစ်လာသလိုဒီလို post တင်မှုအပေါ်မှာကာယကရှင်များကစိတ်ကြက်ဘလို့မှမရှိပေမဲ့ဆွေမျိုးတဲ့တငယ်ချင်းများစိတ်မကောင်းပါဆိုလို့ရှင်းပြခြင်းဖြစ်ပါတယ်ဟာအရှမ်းသဘောကြတာပေါ့အထူးသဖြင့်ခုမှပျော်ရွှင်ပွဲအတိပြည့်စုံနေမင်္ဂလာပွဲကျင်းပပြီးကစားတငယ်ချင်းဒေါက်တာမင်းကလေးကိုပုတ်ကိုကြီးတိုက်ခိုက်တာမတရားဖြင့်စော်ကားရေးသား comment အနေနဲ့ချိုးနှိမ်စံခံရတွေတိတ်များကျမဒီစကားကိုပြောချင်ပါတယ်ကျမခုန live မှာလည်းပြောခဲ့ပါတယ်ကျမအဲ့အမအားနာပါတယ်အဲ့အမဒီကျမသူ့ကိုမဆွဆွဲပါဘူးเนาะကျမရဲ့အရှိ post မှာလည်းစနိုက်ကြော်ပါတယ်ကျမစီကနေလူကကျမတလုံးတလီမှာကျမမင်းကလေးမစော်ကားရပါဘူးเนาะဒါကျမဘယ်လိုပြောချင်တာပါမနေ့က post မှာလည်းကျမမတိုက်ခိုက်ထားပါဘူးလုံးဝမတိုက်ခိုက်ထားပါဘူးကျမမိန်းမချင်းချင်းမိန်းကလေးဆက်ဆက်မိကျမရှင်းပါမယ်เนาะအဲ့တော့သူနဲ့လက်ထက်ခဲ့တဲ့သူကကျွန်တော်တို့လည်းအမြဲအစားတူသွားတူခင်မင်းရဆိုကြောက်ကြောက်တူဖြစ်ပြီးသူကနောက်ဆုံးအခုသင်ကြီးဆိုအချစ်ဇလန်2024နိုဝင်ဘာမှာအပြီးပြက်ပြီးဆုံးသွားသူတို့နဲ့ရင်းနှီးသူတွေငငယ်သိချတဲ့ကိစ္စပါလေလို့ရကိစ္စလည်းမဟုတ်ပါသူတို့3နှစ်တာချစ်ဇလန်ကလည်းဂျားထဲမှာပြဿနာမျိုးတဲ့အခက်အခဲတွေနဲ့ပုံစံများဆိုလည်းရှိကြတာပါဘယ်သူမှသိမှကျွန်တော်ဘယ်သူမှသိမှပြောလို့ပါဆိုတော့ကျမအမနေခဲ့ရလားအဲ့လိုမျိုးလားဟဟလားဟုတ်ကဲ့အာမနာရှာမကျိုးတော့ပြောတတ်ကြတယ်ပေါ့နော်မလီတော့တာပြောချင်တာတဲ့အခုတငယ်ချင်းဒေါက်တာလီရဲ့ခင်မုန်းကသူ့ရဲ့နောက်ဆုံးအဲ့တယောက်နဲ့မနစ်ကလိုရမှာပြက်ခဲ့ပြီးနောက်မှသူတို့နဲ့ဥစားတွေ့ခဲ့ကြတယ်အဲ့မှာမြင်ချင်းသဘောကြဝါဆက်တော့တငယ်ချင်းဒေါက်တာကိုကျွန်တော်ကတဆင့်မိတ်ဆက်ပေးလို့10ရောက်လောက်ဖြစ်နေတယ်ညှိကြအောင်သိလားအင်တာဗျူးဖြေရ2ယောက်ရဲ့မိတ်ဆက်ပေးဆို1ယောက်ညှိကြအောင်ညှိကြအောင်ချင်းချင်းတည်းမှာမိတ်ဆက်ပေးရလားမိတ်ဆက်ပေးရလားဒါမှမဟုတ်တည်းမှာ3ယောက်လဝါချင်းရိုက်ကြဒီကောင်းနေလားငါတို့တော့တူမိတ်ဆက်ပေးမယ်ဘယ်သူတွေပါအောင်မလဲ come on လားငါတို့ဆိုအဲ့လိုမိတ်ဆက်ပေးကြလားညှိအောင်စကားဆိုတာပြောမယ်ဆိုရင်ရှင်းတော့ညှိရပြောရတယ်ပြီးတော့သူများကိုပြောမယ်ဆိုလဲပတ်စော်လာခွင့်ဆောက်ရွေးပတ်စော်လေးဖွင့်ပြပါဦးသူများကိုပြောမယ်ဆိုရင်သူများကမထိအောင်ပြောရတယ်ရှင်းတို့ကျွန်မပြောထားပြီးသားကျမကိုမထိအောင်ပြောအခုလေရှင်းတို့လုပ်တဲ့အပေါက်ကအခုကျမကိုထပ်ထိပြန်ပြီနော်မြင်းချင်းသဘောကျစိတ်ကို तू ကမြင်းချင်းကုံလုံးသဘောကျတယ်မပူနဲ့ဝလုံးကားကြီးဖြတ်သွားတော့ तू သဘောကျတယ်သိလားစိတ်ဝင်စားတကယ်ကြီးဒေါက်တာကိုကျွန်တော်ကတစ်စင် mix ဆက်ခိုင်းချင်းရခဏလေးလောက်ပါတကယ်ကြီးနေတားကြပါသေးတယ်တကယ်ကြီးနေဘာတားရလဲမလောက်ပါနဲ့ hoster မလောက်ပါနဲ့လို့တားခဲ့ရလားနော်ဒီတော့တကယ်ချင်းဒေါက်တာလေးကတဲ့နုပညာလောကရမဟုတ်လို့အနေအေးသူရွှေရှင်သူမှန်ပါတယ်ကျမလက်ခံပါတယ်ကျမတစ်ဖက်မင်းတို့လုံးဝမစော်ခါပါကောင်းပါတယ်နော်မိဘတိုင်းဝိုင်းအနေထားရအပျော်ချမ်းမှုမတင်ကြောင်းအဲ့တော့ကျမကကြတော့အပျော်ချမ်းမှုတင်တယ်ရှင်တို့အဲ့တော့ပါဇက်တီပိတ်ခဲ့ကြလားဟုတ်လားကျမအပျော်ချမ်းမှုတင်လို့ရှင်တို့အပေါက်တွေကုန်ပိတ်ခဲ့ပြီးတော့လှုပ်ရှင်တို့တူတူပဲမြောက်ပေးခဲ့ကြတာလေမဟုတ်ဘူးလားဟမ်ခမရဲ့ရင်စရိုက်တွေဖြောက်ဖြက်ပြီးမှချစ်ကြိုက်တင်ကြောင်းထုတ်ပြခဲ့တာပါ။အိုးအဲ့စာရေးချင်မှရှင်တို့ကျမနဲ့တွားတူလာတူလုပ်ခဲ့ကျမမျက်နှာမြင်မပူကြဘူးလား။အဲ့တော့ကျရှင်တို့ကောင်းတယ်လေတည်မလားပြင်းတူဘူးဆိုပြီးတော့ကိုတည်နာရှင်တို့လုံနေခဲ့ကြလေ။ तू ကိုရိုင်းဂရီတွေထပ်ပေး तू ကဂရီကတော့အကုန်လုံးပေးတယ်မပူနဲ့ကျမကိုလည်းပေးတိုင်းဂရီကနောက်ဆုံးဖျားမှာပါရေတောက်ပြီးဂရီပေးပါမယ်ဆိုလို့ကျမတို့ပြန်တွဲခဲ့တာ။နော်အဲ့ဒါတော့မပူနဲ့တကယ်ချစ်မြတ်လို့ဒေါက်တာလေးကိုချင်းခဲ့တာဖြစ်ကြအမတွေခံခဲ့လို့ကျွန်တော်တို့ကိုယ်တိုင်သူတို့နှစ်ဦးကိုမိတ်ဆက်ပေးခဲ့တာပါ။အိုးရှင်တို့အဲ့လိုလွယ်ယုံလာလားရှင်တို့ရှိမှလည်းအများကြီးဖြစ်နေအောင်ရှင်တို့လွယ်ယုံသေးတာအွန်လိုက်တာရှင်အဲ့တော့ကျမတော့ကကျမဘာဖြစ်လို့မိကောင်းဖခင်သားသမီးမဟုတ်လို့လားကျမကဘာလုပ်နေလို့လဲဟမ်မိဘအတိုင်းဝိုင်းအနေထားရောကျမသိကျင်တာပါအနေအေးသူရိုးရှင်းသူမိဘအတိုင်းဝိုင်းအနေထားရအပျော်ချမ်းမှုမတင်ချောင်းဆိုတဲ့စကားဘာဒိတ်တွေကိုပြောချင်တာပါတလေဘာဒိတ်တွေကိုပြောချင်တာပါတလေဟမ်ကျမအဲ့လိုမျိုးပြောနေလို့ကိုမကြိုက်လို့ကိုဒီ post တွေတင်ပြီးရှင်းနေပါတယ်ဆိုမှအနေအေးသူရိုးရှင်းသူမိဘအတိုင်းဝိုင်းအနေထားရအပျော်ချမ်းမှုမတင်ကြအောင်ဆိုကျမရဲ့မိဘအတိုင်းဝိုင်းအနေထားဘာဖြစ်နေလို့လဲဟမ်ရှင်တို့ဂုတ်ပေါ်ခွစီးနေလို့လားကျမမိဘအတိုင်းဝိုင်းဘာဖြစ်နေလို့လဲဘာဖြစ်နေလို့လဲအတူချုပ်ပြောရရင်နဲ့ तू ကအရင်ဇလန်းပြီးပြက်ပြီးဆိုမှဒေါက်တာမာလေးကိုဆက်တယ်တေးကြလားတမမိုးသိမ့်စမြင့်လှန်အကုန်ရှုပ်မှာနော်တေးကြလားနင်တို့မသေးကြရပြောနင်တို့အကုန်ပါမှာနော်ငါဆွဲထဲမှာသေကြလားနင်တို့ဒေါက်တာမာလီကိုစကြိုက်ခဲ့တဲ့တက်လိုက်ခဲ့ဒေါက်တာမာလီကချက်ချင်းလည်းအဖြစ်ပေးခဲ့ပါဦးဟဲ့ငါပြောပြမယ်ငါရဲ့မွေးနေ့ match လာမှာငါနေပြီးတော့မှငါမွေးနေ့လာလုပ်တယ်နော်ငါမှာဓာတ်ပုံငါဖုန်းထဲမှာဓာတ်ပုံငါမှာ6ထားချက်လက်ရှိတယ်ငါမွေးနေ့
ဖုန်းခေါ်နေလည်းမသိဘူးငါမွေးနေ March လမှာငါနဲ့တဟိုတယ်တယ်ငါနဲ့ဘာမှမဖြစ်ဘူးနော်ငါရှိနေတဲ့ဟိုတယ်မှာဒီအမျိုးသားငါနဲ့ရှိခဲ့တယ်ငါနဲ့တခန်းကျော်မှာရှိရနော်အဲ့ဒီအချိန်မှာ तू ငါကသူ့ခန်းရှိကအမြင်နဲ့ဖြတ်သွားဖြတ်လာလုံနေတာဘာလို့တခန်းကျော်တော့တခန်းပေးကငါမောင်လေးအခန်းငါကတော့ငါလို့ပြော sorry နော်သူ့ကိုပြောတာနော်ကြည့်ရလူတွေပြောရမဟုတ်ငါမောင်လေးအခန်းအဲ့တော့ငါနဲ့သူနဲ့တွေ့တယ်ငါဖြတ်သွားလဲသူတွေ့တယ်သူဖြတ်သွားလဲငါ့ကိုတွေ့တယ်အဲ့တော့သူနဲ့ငါနဲ့စကားပြောဖြစ်တယ်နော်အဲ့တီဘာလုပ်နေလဲဟုတ်ကိုဒရလုပ်တယ်ဒရဖြစ်တယ်အဲ့ဒီအချိန်မှာသူစားနေတဲ့ food ပေါ့နော်သူအဲ့တော့ဝိချနေတဲ့ food box ကအဲ့ကနေတေးလာတဲ့ဟာအသေးခံလိုက်နေပြီအဖြစ်မပေးတဲ့ဟာနင့်အဲ့ box ကြီးကင်ပြီးတော့အဲ့ဟာမှာအဲ့လိုမျိုးတည့်ရမှာဘသူကတကူကထမ်းနေပြီးတော့ပြင်ပေးလိုက်မှာပဲလိန်ရင် fax နဲ့လေငါ့ကို line မထိုးချနဲ့ငါ့ကိုထပ်လာထိုးချလို့မရဘူးငါတိမခံတော့ဘူးနော်အဲ့တော့ဟုတ်ပြီအဲ့မှာရေးထားတယ်ကျွန်တော်တို့တကယ်ရအောင်လောက်တောင် road ပါလာအော်အားကြတယ်အမလေးအကုန်လုံးနဲ့ road တယ်ငါနေတော့လေ road မှာပြီးတော့မလဲ9000 4နှစ်မုံ2နှစ်ကျော်မှသူ့အကြောင်းကုန်လုံးအလုံးစုံသိတာနော်စောက်ယူမာကြီးစောက်ငါ့ကိုကတော့လေလို့မှတ်ထားတာစောက်လုံးမာကြီးစောက်အောင်မာကြီးတော့2နှစ်လောက်မှသိတာအဲ့လိုဆိုတို့သဘောပေါက်ပတ်စောဖြုတ်ထားလိုက်နော်အဲ့လိုဆိုသဘောပေါက်4နှစ်တော့2နှစ်မှအရှိတစ်နှစ်ကတည်ရဒါပေမဲ့ဥလဲပဲတည်မလားအဲ့တော့ကျမအသက်ရွယ်ငယ်ကလေးရှိသေးရောတည်မလားဘာမှမသိဘူးလိုလေးပဲကျမဖြစ်နေသေးတာကျမမသိခဲ့ဘူးနော်2နှစ်မှကျမအကြောင်းဆုံးကုန်တည်တာအလေရိုတက်တာမှပြောမနေနဲ့အမလီခုမလီချင်းတို့ကိုရီးယားမင်းသားတွေတရုတ်ပြည်မင်းသားတွေရိုရဲဆိုသူ့ကိုမမီဘူးနော်သိလားငါချစ်သူလေးဘာလို့ချင်တော့ငါချစ်သူလေးဘာဆိုင်ငါချစ်သူဘယ်သွားချင်တော့ကျမအောက်ထဲမလန်ဘူးဆိုတော့ကျမအခုထပ်တိုက်ခိုက်လို့ကျမလှန်နေရနော်ကျမကို main ခင်းတံမဲ့ယောက်ျားကြီးဝိုင်းတိုက်ခိုက်လို့ကျမထပ်လှန်ပြီအဲ့တော့တဲ့အတန်ကြိုးစားဖို့ကငယ်ကျွန်တော်တို့တကယ်ကြီးအဲ့လောက်တောင် road တက်ပါလားမလီဟုတ်လားအခုမှ road တက်တာအောင်မြင်တာall လိုက်တာရှင် all လိုက်တာစေကန်တလားတာလုံးဝင်ရတဲ့ diet plan ဝင်မီနေတော့တွေ့တယ်ရက်ပြီးခဏတကယ်ကြီးတောက်လေးရှိတယ်သူက diet plan ဝင်မတောင်စားအဲ့မှာလေကျမအဲ့တော့ခုမှ X ဆောက်တွေ့ရနော် diet plan ကျမ match လာတဲ့အဲ့ diet plan ဟာကျမတွေ့ထားပြီးသားရှင်းတယ်နော်အဲ့တော့ခဏသွားပြီးလုပ်တယ် main ကလေးလည်းအမျိုးမျိုးလေးလာဆုံးမြချစ်သူဖြစ်ခဲ့ကြတာပါတယ်ကျမဒီဖုန်းထဲမှာနေ့လေကသူ့အပေါင်းတင်ပြောထားတဲ့တနာရှိနေအောင်တီးရနဲ့ဝင်တိုးခဲ့တာအကိုတို့အားလုံးသိနေဆိုစကားကျမထပ်ဖွင့်ပြရမလားကျမမှာရှိရနော်လာမဆန်းနဲ့အဲ့တော့မငယ်ကြလို့ထားပါတော့2000နိုးမှာလည်းပြုလုပ်ဖို့ပြုံးပြောရသလိုသားလောင်းကနောက်ဆုံးအိတ်ဆွေတက်သားမှတစ်ချိန်တစ်ခါလာဖုန်းဆက်ခဲ့ပါတယ်ဖက်ဆက်ရပြီကျမဘလို့ထားလीအဲ့ဒီဘိုင်းမှာတော့ကျမအလုပ်ကိစ္စရှိလို့ဆိုတာကကျမအလုပ်ကိစ္စရှိတာတခြားဟာနဲ့အော်တော့ကျမရဲ့နောက်ဖုန်းတစ်လုံး iPhone တစ်လုံးဆက်လာတာကျမကဖုန်းနံပါတ်4လုံးရှိတယ်နော်အဲ့တော့ဆက်လာချင်မနေ့3:40ကျမပြရနော်ရှင်တို့ရဲ့ရီးစားဟောင်း3:46ဖုန်းဆက်ပြီးလုပ်ကိစ္စပြောလားကျမတော့မပြောဘူး3:46အဲ့တော့ဟုတ်ပြီလွန်ခဲ့တဲ့3လကသူမရဲ့ရိုက်ပြန်စင်တာရုပ်ရှင်ကဇလန်ကိစ္စနဲ့ပတ်သက်ပြီးကုမ္ပဏီဝန်ထမ်းများသူမပြောခဲ့တဲ့စကားလုံးများဝင်ထဲမှာရုပ်စားဖို့တာမီရုပ်တဲ့ဒေါသဖြင့်နုံချင်းမနဲ့ဆုံးမှာကျမကကုမ္ပဏီဝန်ထမ်းဘယ်သူ့ဘာပြောခဲ့ရလဲအဲ့စကားရှင်းရမှာနော်ကုမ္ပဏီဝန်ထမ်းဆိုတော့ကျမပြောခဲ့တာဒီကျမရဲ့ရိုက်မဲ့စကားတတွင်းရုပ်ရှင်ကိုမင်းသမီးပြောင်းနေဆိုပြီးတော့ကျမဝယ်ထားတဲ့ဇလန်မှာအဲ့ဇလန်ကတတွင်းဆိုတဲ့ကောင်ကျမဝယ်ထားတာဆရာကြီးဆရာမအမအိကန်ကလည်းဒီမင်းသမီးဒီကျမသူ့ဖြစ်ခဲ့တဲ့အမွှာညီမတော့ကျမနဲ့တရုတ်ထဲမလို့ကျမရိုက်မှာပဲဒီဟာကိုရိုက်ပါမယ်ဆိုပြီးဆရာမကကျမကိုရောင်းနေတာအခုလည်းမနေ့ကဆရာမကျမကိုဖုန်းဆက်ပါတယ်မင်းသမီးပြောင်းမယ်ဆိုပြီးတော့ရိုက်မယ်ဆိုပြီးတော့ပြောလို့ဆရာမလုံးဝစာချုပ်တက်မတိုးပါဘူးဒီကားကိုတန်တာနဲ့ပဲကျမဆရာမရိုက်ကိုရိုက်မှာပါအဲ့တော့ဝန်ထမ်းများမှစာပို့ထားတာကိုမြင်တွေ့ပြီးရုတ်တရက်ဒေါသဖြင့်နုံချင်းမနေ့အစောမှာဖုန်းဆက်မိတာပဲအတိအကျသူဝန်ခံခဲ့ပါတယ်အဲ့ဝန်တန်းကျမဖုန်းဆက်ပြောတာဒီထက်ဦးခင်ဆိုတဲ့ညီမလေးကိုပြောတယ်ငါညီမဒီလိုပဲနောက်ပြီးရင် Hipley ကစီကိုမချိုနယ်ကိုပြောတယ်ကျမအဲ့ညကိုဖုန်းထပ်ခေါ်ပြီးတော့မေးပါမယ်အဲ့အခုကတော့ညမိုးချော17စက္ကန့်လို့ကျမအဲ့နှစ်ယောက်ကိုကျမဖုန်းမခေါ်သေးဘူးပေါ့နော်ဒါပေမဲ့ तू လည်းကြိုပိတ်မှာပေါ့နော်ကျမအခုချိန်မှာပြင်ဆင်ချိန်မရဘူးဆိုတော့ပိတ်မှာပဲကျမမေးပါအဲ့ညကိုကျမပြောပါတယ်နော်အဲ့တော့အတိအကျသူဝင်ခံခဲ့ပါပြီးတော့ဆက်ရတဲ့ကိစ္စလည်းပုပ္ပေကိစ္စလောအောင်မဟုတ်ပဲအလုပ်ကိစ္စဖြစ်ရှင်းရင်ဆက်ရချင်တာဖြစ်ပါထိုဖုန်းကောကိုလည်းသူ့ဘက်ကမကာပြီးမနဲ့ရုံးခွင့်ချိန်မှာကုန်နေဆက်သွယ်ပြောဆောင်နေတယ်ကျမဘူးမှမဆက်ပါဘူးဘာလို့လျှောက်ပြောနေပြက်ဆက်ချင်သူလည်းဆက်ချင်အလုပ်ချိန်မနဲ့မှဆက်လीဘာ3:40လောက်ဆက်ကျမမှတက်တက်ချက်လည်းရှိရနော်အဲ့လိုမျိုး
တစ်ဖက်ဆောင်းနေပြောလို့ကျမပြန်နေတာကျမ sorry တဲ့ခုန live မှာတော့ကျမမပြောဘူးလို့ပြောထားပြီးသားကျမဒီလူရဲ့တိတ်ခါမချအောင်လို့ပဲခုကျမရဲ့တိတ်ခါကိုဒဲလာချရင်တော့ကျမမခံဘူးအကုန်စစချင်းလောက်တော့မှာလောက်မှာပေးငါ့ကိုပေးဖုန်းကျမကိုခြေပါလက်ပါလောက်ထားတဲ့ record อ่ะစာအကုန်ရှိရနော်တပုံอ่ะစာကျမမှာအကုန်ရှိကျမ record အရင်သိနေတဲ့အထဲမှာပါတယ်ရှင်မဝေးလိုက်ဒီငါမရှိတဲ့အချိန်ငါပဲအခုပြောတဲ့ဟာကိုနေဝင်ထားလိုက်အဲ့နောက်ပိုင်း तू ကထိုးကြီးစားဟောင်းနဲ့ဆက်သွယ်ခြင်းလုံးဝမရှိတယ်ဆိုတစ်ဖက်ကတင်ထားတဲ့ phone screenshot ကလည်းသူ့ရဲ့ XC ကိုရေးခဲ့တာမဟုတ်ပဲ XC ရဲ့ mail လေးတငယ်ချင်း my day 2025 နိုဝင်ဘာ25ရက်တင်တယ်တိသားပဲမနေ့ကပတ်ပြီးတော့ငါတငယ်ချင်းတွေအကုန်လုံးပတ်ပြီးတော့နင်းအဲ့ဟိုဟာတွေ my day တွေscreenshot တွေပတ်စုနေကြတယ်တိသားပဲဒီလိုလုပ်မယ်ဆိုတိတယ်တမင်ပေးခိုင်းလိုက်တာသိလားဟမ်ငါစီကိုပြောလို့မှများငါဘလော့ထားတာလीငါစီဘာပြောလို့ရမှာလဲတတိရတယ်ရအောင်နေမယ်တော့ပြောပဲစိတ်နာတယ်ဘာလာပြောနာဟမ်ဘလောင်လေငါပြောပြီးသားငါ့ကိုမပါစေနဲ့နင်တို့ကကြိုက်တယ်လို့ရှင်ငါ့ကိုထပ်မထိနဲ့နင်တို့ကဟဲ့ယောက်ျားတစ်ဖုံမိန်းမတစ်ဖုံငါ့ကိုထိတာနော်အဲ့တော့အခုဇလန်မှာမလို့လားအတဲ့အကြောင်းအရာကိုမသိကြဘူးထင်ချင်းနဲ့ဆွဆွဲခြင်းမှာစော်ကန်ဆက်လက်ပြုလို့ကြတယ်ကျွန်တော်ကဂျောင်းဝင်တောင်းပန်ခြင်းမှာသေလိုက်လေတာဆိုလဲသေလိုက်ပေါ့ပြီးတော့ကျွန်တော်တကယ်ရင်ဒေါက်တာမလေးတက်ပြောဆိုမှုတွေစွမ်းကုန်တီးအစွမ်းကုန်တီးပြန်လာလိုက်ပြီးရင်ဒီထက်လုံမလာကြစေအမှန်တရားကိုရိုးချောင်းပြဘာလုပ်ချင်လဲလုပ်ချင်တာလုပ်လေလုပ်စမ်းဘာနဲ့လုပ်မှာလဲငါနာမည်ကိုအရင်ထိတာနော်ဘသူဘာလုပ်လဲဆိုတော့ငါသိတယ်ငါဒီမှာအကုန်ချပြီးပြောရမှာပို့အစဲခံပါလားရုပ်မာတယ်ဆိုတာဖြစ်ချင်းရုပ်မာဟဲ့ဒီထက်ပိုပြီးစိတ်နောက်ချက်ဖြစ်စေခြင်းဒီထက်ဖြစ်လာရင်တော့ကာယကံရှင်များဆုံးဘာလို့ရှင်တော့လုံလေငါ့ကိုတို့တစ်ခုခုလုံမာလားလှုပ်စမ်းနင်တို့ရုပ်မာတာအကုန်သိတာပေါ့နင်တို့ရုပ်မာအကုန်သိတာပေါ့မရှိကြဘူးလားဟဲ့ဟမ်နင်တို့မိန်းကလေးတယောက်ကိုဟဲ့ငါခံနေရလဲနင်တို့တည်ဒီဟာကိုနင်တို့ခုအားမနာရှာမျိုးထပ်တင်တယ်တင်မနေ့ကလည်းငါပတ်ပေးလိုက်ပြီးသားကျမဘာလုပ်ပေးရမလဲကျမဘာရှင်းပေးရမလဲငါ့ကိုဘာပြောလဲသိလားသူ့စီကိုဖုန်းဆက်တဲ့ဟာကိုတဲ့ကျမနိုင်ကျင်စောနဲ့သူ့ကိုနိုင်ကျင်စောနဲ့ရေးလိုက်အမှန်မဟုတ်ပါဘူးလို့စာပြန်တင်ပေးပါတဲ့အဲ့ဒါတော့ကျမလုပ်ပေးဖို့စဉ်းစားတယ်သူရဲ့အိမ်တော်ကြီးစင်ပြေဖို့ဒါပေမဲ့အခုလိုမျိုးတော့ကျမကိုထပ်ပြီးတော့မလုံနဲ့လေအရင်လွန်နေကွယ်ကျမပြောတာပြေဘူးရဖြစ်အားဖြင့်စဉ်းစားနော်ရှင်တို့ရီစားဟောင်းနေစီကိုမနေ့3:46မှာဖုန်းခေါ်ပြီးတော့အလုပ်ကိစ္စပြောလားအရင်လွန်နေအဲ့လောက်ကြီးကြတော့ဟမ်ကျမမခံတော့ဘူးနော်ကြိုက်တာလို့ကြိုက်တဲ့နေရာကြိုက်တာလို့ရောက်မသိရင်ကျမကူလီကူမကြတာတခုမှမရှိဘူးကျမဒဲတယ်ပဲပြောနေတာကျမမကြောက်ဘူးနော်ဒါကျမကိုစဖုန်းခေါ်တဲ့နေ့ဩဂတ်စ်လ6ရက်နေ့3:46 AM PM တော့ဖတ်တယ်မလားမနေ့4:00နာရီကဖုန်းဆက်လို့လုပ်ကိစ္စနဲ့ဘာတွေပြောနေကြတာလဲတရက်လွန်တော်ထမိုင်းလည်းမပေးစားလို့တရက်လွန်နော်ကျမမနက်ကဒါကျမဒီအကိုကျမအရင်အားနာတယ်ဒီအကိုကကျမတို့နှစ်ယောက်သွားလာတော့ကလည်းအမြင်နဲ့ပါတဲ့လူကျမကိုဝင်ခံထားပြီးသားကျမရှိရက်နဲ့တိရက်နဲ့ဝင်နေတော့ကျမတစ်ဖက်မင်းကတိတ်ခါကြမှာဆိုလို့ကျမမပြောတာဖုန်း record ရှိတယ်တရားလွန်နေနော်ရှင်းကျမမနေ့ကလည်းအဲ့ဒီလူကိုပြောလိုက်ပါတယ်ရှင်းပါတိုက်တယ်နေရှင်ကျမလူကိုယ်တိုင်လာရှင်းပြအောင်ဆိုကျမလာရှင်းမိမယ်ဒါပေမဲ့ကျမတိတ်ခါကိုထပ်မထိနဲ့ကျမကိုမဟုတ်တန်းတရားမရေးနဲ့အခုဒီရထွန်းထွန်းရေးရတယ်
စားလေအဲ့ကောင် ထားမပြောနဲ့ထားနော်ကျမမှာဒီမှာကျမမနက်ကမှပြောထားအကုန်လုံးလည်းပြောတယ်ဒီမှာ2 day 12နာရီ29ဘယ်သူနဲ့ပြောတယ်ဘယ်သူနဲ့ပြောတယ်ကျမအကုန် record ယူထားတာကျမမျက်မနေ့ကသူ့ဖုန်းဆက်တာတော့ကျမမျက်နာနဲ့ရောသူ့တန်ကျမ record ယူထားတယ်မိမကျမမှာ record မရှိပဲကျမမပြင်းဘူးကျမမှာ record မရှိပဲကျမမလုပ်ဘူးသူလည်းဖမ်းထားမှာပဲသူ့ record ကျမကိုခြေပါလက်ပါလှုပ်ခဲ့တယ်ကျမခြေလက်တွေမှာဒဏ်ရာရခဲ့တယ်ကျမကလပ်မှာသူပြန်မလာသေးလို့ကျမစိတ်အရမ်းပူလို့စိတ်ဟောက်ကြီးမှာကျမလိုက်ဆောင်တာဘာဖြစ်လို့လဲသူ့ကိုချိန်ချောက်တဲ့လူတွေလည်းများတယ်အဲ့ဒီကာလမှာနော်ကျမသွားကြည့်တဲ့အချိန်မှာကောင်မနဲ့ရှင်စိတ်ဟောက်တွေကထွက်လာပြီးတော့ကျမကိုတွေ့တော့အကောင်မကိုလိုက်ပြန်မပို့နေတော့ပေါ့စမ်းချောင်းထိအကောင်မကိုခေါင်းနဲ့တင်ပြီးလိုက်ပြီးဒီကောင်မကလည်းခန့်နေလိုက်ပြန်ပို့တော့ကျမနောက်ကနေမှတ်ရကြိုက်ကဆန်စူပါ1ရှိမှာကျမနင်ကောက်ရက်လိုက်တော့သူ့အကောင်မလေးကိုပြန်ပို့ပြီးမှကျမရမ်းရှာတာသူများမင်းကလေးပါကျမမလုပ်ဘူးနင်ကားရက်လိုက်တော့ဆိုမှကျမပြေးပြီးစောက်တွန်းပြတာပြီးတော့ကျမဒီနှစ်ထင်းနေပြီးလှုပ်တာကျမမှာအကုန်အမှတ်တမ်းရှိရနော်မလိန်နဲ့ရှင့်အမေမှာလာတောင်းပန်ထားတာကျမအမေကိုခုကရှင့်ကငြိမ်နေတဲ့မိန်းကလေးကိုလာဆွအောင်လို့ရှင့်ပေါင်းနေမှာကျမကိုလာဆွရှင့်ကကျမမနေ့ကလည်းပြောပြီးသားရှင့်ကိုသိအောင်တတ်မှာရှင့်အပေါင်းသင်းမယ်လို့ဘယ်သူမှမဟုတ်ဘူးလို့ကျမမနေ့ကကျမအမေရောရှင့်ကိုပြောလိုက်တယ်တာသတိထားနော်တာပေးနာပေါင်းနေတာပေါ်ကောင်းတဲ့လူတွေမဟုတ်တာကိုတတ်မဲ့လူတွေကြီးပဲဆိုတာအခုရှင့်ကိုထပ်တတ်တာပဲသိလိုက်နော်ပြီးရင်ရှင့်ကို post တင်မိတဲ့ဟာတွေ calculator ယူပြီးတော့ date တွေလာတယ်ပြန်တွက်ခိုင်းလိုက်တစ်ဖက်မိန်းကလေးကိုမစော်ငားချင်လို့ဆိုတာယူပြီးနေပြီးအချိန်မှာကျမမတော့မပြောချင်ဘူးမစော်ငားချင်လို့ကျမအစားဆုံးသိထားပြီးသားအဲ့ကြောင့်ကျမအမြင်ပြောငါစင်မောကလူငါစင်ရောက်ကလူမဟုတ်တဲ့စကားကျမအမြင်ပြောထားတာနာမလုံနဲ့ရှင်တို့ကတရက်လွန်ရေးတာဟေးကြိုက်တဲ့နေရာကြိုက်တာလောက်လိုက်ခုနစရဲမှာရေးထားတယ်လို့ပဲကြိုက်တာလောက်စမ်းငါရဲ့လုံကြုံရေးနဲ့ပတ်သက်ပြီးတခုခုထိတ်လာဖြစ်လာနင်တို့ပဲလောက်ကြည့်လိုက်လေလောက်ကြည့်လိုက်ငါတို့တာမီးမြောက်တယ်လေနင်တော့အုပ်လိုက်ကြီးလေတတိရှိလှုပ်လိုက်လေမင်းမဲ့တိုင်းဒီမှာမဟုတ်တာနင်တို့ဘိန်းကလေးတယောက်ဝိုင်းပြီးတော့ထိုးနေတာမရှက်ဘူးလားအဲ့ဒီကောင်ငါညို့နာမည်ထည့်တယ်ပြောထားဘယ်လောက်ဘူးကြလဲလို့ငါပြောတယ်ထားမိမပါနဲ့တပိကိစ္စသမီးရှင်းမယ်မိမပါနဲ့နော်ငါမိန်းကလေးတယောက်တည်းငါအမေရှိတယ်ငါအဖေမရှိတော့ဘူးငါခက်ရငါရှုံးရတာငါအသက်16-19နဲ့ငါအဖေဆုံးတာဒီအိမ်တော်ကြီးတစ်ခုလုံးငါပဲဦးစီးလာငါမှာပင်မစီးရပူစာအများကြီးရှိတယ်နော်နင်တို့ထိုးနေတော့မရဘူးနင်တို့ကကာဝဲပေးမဲ့အဖေတရားမရှိယောက်ျားတရားမရှိဘူးဒီအိမ်မှာယောက်ျားတရားမရှိဘူးဆိုတော့နင်တို့ငါ့ကိုပြောချင်တိုင်းပြောဆိုရင်လည်းဆိုလို့ရှိတယ်လို့မရဘူးနင်တို့အောက်လိုက်ဝိုင်းလုံနေတာအခုအောက်တန်းစားနင်တို့အောက်လိုက်ဝိုင်းလုံနေတာနင်တို့မိဘတွေတို့ပြန်မေးကြည့်လိုက်နင်တို့မိဘတွေအရက်သမားလက်သမားတွေအမေမပါနဲ့လို့သမီးကိစ္စသမီးရှိမယ်အမေစိတ်တူတာသိရအမေမပါနဲ့ကိုသားသမီးကိုတရားလို့ဘယ်မိဘတွေလက်ပတ်ကြည့်တာနင်တို့အခုယောက်ျားကြီးတက်မယ်ထတ်တင်တယ်ငါ့ကိုကာဝယ်မဲ့လူငါကူငါပဲရှိတာနော်ဒါပေမဲ့ငါအပေါင်းအသင်းတွေရှိတယ်ငါ့ကိုနောက်မှထိနေတယ်ငါအပေါင်းအသင်းတွေရှိတယ်ဒီမဆိုင်နုထိရင်ထိလို့ရတယ်ထိလိုက်ထိပြီးငါ့ကိုတေးအောင်တစ်ခါတည်းတက်ခဲ့ငါ့ကိုတေးအောင်တစ်ခါတည်းတက်ခဲ့ငါ့ကိုရှင်းအောင်တော့မထားခဲ့နဲ့ရမလားလောက်ကြည့်လိုက်လေမဟုတ်ဘူးအမေခဏလေးနေနေတော့ခဏခေါ်လိုက်တော့အမေမရဘူး
မိမရငါမေပါတခုဖြစ်ရင်နင်တို့ကုန်တွေ့မှာနော်ဝင်ထဲဝင်မေထဲဝင်တော့ဝင်လို့မဝင်ခိုင်းတော့ ဝင်ဒီမှာကြောဘာနာမှာ ကျမတခုခုဖြစ်ရင်သူတို့နော်သူတို့ရဲ့စာထဲမှာဟိုက6စာပါထားပြီးသားနော်ကျမကိုမနေ့ကတောင်းမှန်နဲ့အမေကိုတောင်းမှန်နဲ့ကျမကြေးပေးထားပြီးသားကျမကိုထွက်လာမလို့နဲ့ခုချိန်မှာကျမကအကုန်လုံးကိုပတ်ရမ်းမှာနော်ရမ်းလို့ရရင်ကျမမှာတက်တေထောက်ထားချက်လက်ကုန်ရှိတယ်တော်ရုံမှာမိန်းကလေးတယောက်ကိုဝိုင်းပြီးတော့အဲ့လိုမျိုးလုပ်တာရှင်တို့ကမညီမမရှိဘူးလားအဲ့လို post တစ်ခုတင်လိုက်လို့မရှိဘူးလားအခု post တင်နေအကိုကျမနာမည်မပြောချင်လို့အဲ့ post ရေးလိုက်တော့အုံတော့မရှိဘူးပုံမှန်တော့ကျမအဲ့ဟာယူပြေးလေအောင်ဖြေကျမတနေ့ကုန်အဲ့လူတွေနဲ့ contact လုပ်ပြီးကျမဒီပြဿနာယူကျမရှင်းဖို့ကျမစူးစမ်းနေရအခုရှင်တို့လုံးလိုက်တဲ့ဟာကြီးကတော်ဆူဆူကျမတခုပဲမနေ့ကလည်းမှားလိုက်တယ်ကျမကိုထပ်မထီခိုင်းနဲ့ကျမမခံဘူးကျမ4နှစ်တာကာလမှာရှင်တို့မသိခဲ့တဲ့စိတ်ပိုင်းဆိုင်ရာနော်ခံခဲ့ပြီးပြီလူကိုကျမမမေရကျမဖေကကျမဘာမြင်ဖူးအဲ့လူကျမဘာရဖူးလဲနောက်ဆုံးသူဘာပြောတယ်လဲငါညီမအငယ်လေးတော့ငါဘာမြင်ခဲ့ဘူးအဲ့လိုလူမျိုးရှင်တို့ရင်တရားလို့လေကဲတိုက်ပါဟုတ်ပြီတိုက်ကျမကဘာမှမဖြစ်ဘူးတိုက်ရှင်တို့ကတော့တစ်ဖက်အိမ်အောင်ရေးကိုဖြစ်မှာဆိုလို့ကျမလည်းဖြစ်မှာစိုးပါတယ်ဒါပေမဲ့ကျမကိုမထိနဲ့အခုရေးရတဲ့ဟာတွေဒီမဟုတ်သေးဘူးနော်ကျမနီးလေကပြထားရဆိုအဲ့အကိုရဲ့နာမည်ကြီးလည်းပါအတိုင်းလည်းပါကျမလည်းအဲ့ကိုရဲ့နာမည်ခေါ်ပြီးပြောရတဲ့အတွက်ကြောင့်မလို့ပြောလိုက်ရင်အဲ့မင်းကလေးလည်းတိတ်ခါကြမှာကျမ record ရှိလို့ရှင်တို့မိုက်နေရ record မရှိကျမမိုက်ဘူးကျမအယူမှမဟုတ်ဘူးသိလားကျမအယူမှမဟုတ်လေအဲ့လိုဂျယ်လေကိုကျမ4နှစ်လောက်တွဲလာတာဘာလို့တွဲရလဲလို့မေးတယ်ဟုတ်ပါတယ်ရီရလို့ကျမလေရီရလို့အခုမှပဲကျမကိုမနိုးမုန်းထားသိရမလားရန်သူတွေတအားများကျမမှသိလိုက်ရတယ်အေးပေါ့စပ်ရမ်းတော့ရီရတယ်ရှက်လည်းမရှက်ကြဘူးဘယ်လူဘယ်မိန်းမကရှင်တို့လူရဲ့အနွန်နာကိုခံရလို့လဲရှင်တို့သိဆုံးလေကဲဟုတ်ပါပြီခုယူတယ်အမနဲ့ရှင်တို့ပြောလို့ပဲ6လနဲ့ကြိုက်ပြီးတော့ဒယူတယ်ဒလိုဖြစ်တယ်သူတော့ကျွန်တော်ဒဏ်ခံမထင်နေလို့လားအခုအဲ့ဒီလူဘာဖြစ်နေတယ်အဲ့ဒီလူဘလို့ဘာဖြစ်နေတယ်ဘလို့ပြဿနာရှိတယ်ဘလို့ခက်ခဲရှိတယ်အဲ့အမတော့သိချင်မှကျွန်မသိတယ်သိလားအဲ့ဒါကြောင့်ကျွန်မပြောနေတဲ့စကားရှင်တို့သိရထင်နေရဆိုတဲ့အကြောင်းအရာတွေကျွန်မတို့နှစ်ယောက်ကြားမှာကျွန်မတို့သိနေတဲ့ connection တွေအများကြီးရှိတယ်နည်းနည်းပါးပါးလဲ calculator လေးပါလေးကင်တာနော်ကိုကာဗာလုပ်မယ်6ဘက်ကာဗာလုပ်မယ်ဆိုလဲသူများကိုထိုးချမယ်ဆိုလဲဒိတ်လေးတော့မှန်အောင်အတွက်လာလေးတော့မှန်အောင်အတွက်ဒါကျမမတရလုံးမပြောတာကျမနဲ့ခင်မင်ငယ်နဲ့မျက်နှာရှိလို့ကျမတရလုံးမပြောတာခုနကဟိုကောင်မတော့ဆိုကျမနဲ့ကျမတို့ဆောက်ကြည့်ကုန်မဆိုင်လို့ကျမထည့်ပြောတာကျမခင်မင်ငယ်နဲ့မျက်နှာရှိလို့ကျမအခုဘာမှမပြောပဲကျမပါဇက်ပိတ်ပြီးတော့ဟုတ်လားရှင်းပဲကျမ fax နဲ့ပဲပြန်ရှင်းသွားတာဂျားသုံးညမပါနဲ့ဆိုတဲ့စကားဒီအသက်အရွယ်ရောက်နေမကြဘူးလား
ကျမမိတ်ပြက်လည်းကြီးမဆိုင်ဘူးနော်ကျမအဲ့ဒီအတိုင်းဝိုင်းပြင်မှာထွက်နေတဲ့မိန်းမရှင်းလားကျမဘယ်သူမှမကြောက်ဘူးကျမမှဘယ်သူမှမကြောက်ဘူးအဲ့ကျမပြငယ်လေးတင်ထားပြီပါကျမတူရီတော့သမီးငယ်ငယ်လေးတဲ့ကျမပြက်မှန်ရင်မခံခဲ့နဲ့ရအောင်ပြန်ချအဲ့ကျမပြငယ်လေးတင်ပြီးထားရှက်တဲ့ဒီ live ကိုကြည့်ရင်ရှက်တဲ့ကာယကံရှင်နဲ့ရှက်ကာယကံရှင်ဝင်မနေတယ်ကျမပြောအပြစ်မပြုံးနော်မလို့ရတယ်ကျမကိုမထိခိုက်တဲ့နီးနဲ့မရှင်းနော်ကျမကိုမထိခိုက်တဲ့နီးနဲ့မကျမကိုမထိခိုက်တဲ့နီးနဲ့ရှင်းတကယ်ဆိုးဆိုးအဲ့လိုကြီးကြတော့မသိရင်ကိုကပဲလိန်နေတယ်လို့ညာနေတယ်လို့နဲ့ကျမပဲတန်ရှင်ရှာခြင်းတယ်လို့နဲ့အတန်ရှင်ရှားတာမကြိုက်လို့တော့ဘယ်မှမနေဘူးဓာတ်ပုံတော့တက်ရိုက်မနေဘူးကျမ private live လေးမှာပြောတဲ့လူချပြလိုက်တကယ်ပိုရှုံမှာတကယ်ပိုရှုံမှာနော်ငါချပြလိုက်တကယ်ပိုရှုံမှာငါ့ကိုထက်လာမစွာနဲ့တစ်ဖက်မင်းကလေးကိုငါအခုထိကာပေးနေရဆိုတာငါစောက်ကြည့်ရဝင်ငါချလို့ရတယ်ငါတိပြီးသားဘယ်ချိန်ဘယ်ကာလမှာဖြစ်တယ်ဆိုတော့ငါတိပြီးသားငါတစ်ဖက်မင်းကလေးကိုကာနေတာငါမကရင်ထိုးချလို့ရတယ်သိလားငါကာနေရဒီမင်းကလေးကိုငါကာပေးနေရဒီကောင်မလေးကဒီမျိုးသမီးကသူ့အကြောင်းသိချင်မှလည်းသိမယ်မသိရလည်းဖြစ်နေဖြစ်မယ်တိကောင်းတိနဲ့လှုပ်လိုက်တာလည်းဖြစ်မယ်ကျမ decision လွယ်လွယ်မချဘူး decision လွယ်လွယ်မချဘူးဒါပေမဲ့ပြီးသားကိစ္စတစ်ခုဖြစ်နေတဲ့အတွက်ကြောင့်မလို့ကျမဒီမင်းကလေးရဲ့အရာကိုကျမထပ်ပြီးမပြောချင်ဘူးကျမတက်တည်ထောက်တာရှိတယ်တို့ဘာတို့ကြိုက်တာနဲ့ကြိုက်လို့လင်းလီးစေကြိုက်တာနဲ့ကြိုက်လို့လို့ဟုတ်လားကျမဒီမင်းကလေးကိုကျမကူကာပေးနေတာမြတ်တာပြအောင်မလုပ်နဲ့မနေ့ကလည်းကျမဒီလူကိုကာခဲ့ပြီးသားနောက်ဆုံးကျမကို post တင်ခိုင်းတာတော့အကိုရဲ့အကိုလည်းအုံနောက်ပါစဉ်းစားပါကျမကိုညမနေ့7နာရီထိ10နာရီ7နာရီကျမဖုန်းဆက်နေတာအကိုအုံနောက်ပါစဉ်းစားပါကျမဒီလိုတင်ကျမကလိန်ငယ်ညာတွေဖြစ်မှာပေါ့ကျမလိန်ငယ်ညာတွေဖြစ်မှာပေါ့လို့ဒါပေမဲ့ social media ဘောတော့ကျမဘာမှထပ်မတင်ဘူးနော်ငိန်နေရေပြင်လေးငိန်ပါစေကျမခဲနဲ့ထပ်မပေါက်တော့ဘူးဒါပေမဲ့အခုရဲ့ပြင်မ live မှာကျမဘာရှင်းမရမလဲနောက်ဆုံးကွယ်အခုဒီခုနကျမကိုဖုန်းခေါ်ရဆို record တာကျမဖြတ်ပြီးတော့ခေါ်ထားတဲ့ record ခါတွေအကုန်လုံးကျမဖြတ်ပြီးတော့ဟုတ်ပါတယ်ကျမ private live မှာမဟုတ်ဘူးဒီလိုပဲကျမရှင်းပေးအောင်မလို့ကောင်းမလွန်နေအလောက်ကြလို့အဲ့စာရအောက်မှာပါတယ်လို့မျိုးပဲတက်တာလို့စမ်းရအောင်လို့ကျမပြောရစကားအလုံးကျမလုပ်တဲ့ဟာအကုန်လုံးကျမအလောင်းသားငင်းနေကျမလုပ်တာလို့ကျမလုံခြုံရေးကိုထိမှာလားကျမဘာခုနဲ့စင်မှာလဲဘာတစ်ခုလုပ်မှာလဲအဲ့လိုလေကျမချိန်ရောက်ထားဘူးတယ်နော်လို့စမ်း
ဒါပေမဲ့လုံရင်တဆုံးလုပ်ခဲ့ဆုံးလုပ်ခဲ့ကျမတို့သေးအောင်လုပ်ခဲ့အသက်မရှင်းစေနဲ့ကျမအသက်ရှင်နေတော့သေဖို့တာပြန်လာသေဖို့ပြန်ထားနော်လုံမှာကျမရန်သူမဖြစ်ချင်လို့ကျမအေးဆေးနေနေရအေးဆေးနေနေရအေးဆေးနေခဲ့ပြီလားကျမကိုသွေဝိုက်တဲ့နီးနဲ့ရေးလို့ရတင်လို့ရတယ်ဘာဖြစ်တယ်ညာဖြစ်တယ်နေတော့ကျမလာမလုံနဲ့စောက်ယူမှမဟုတ်ဘူးနော်ဒီအလုတ်လုံးမှထမင်းစားမယ်မိန်းမမပါဘူးသိလားသိလားသိလားခုနက live မှာကျမပြောထားခဲ့ပြီးသားဒီဟာနဲ့ပတ်သက်ပြီးကျမမပြောတော့ဘူးတော်ပြီထားလိုက်တော့အဲ့လိုငြိမ်နေတဲ့မိန်းမကိုမှထပ်ပြီးတော့ post တင်ပြီးတော့စွတယ်စွလေစွဘယ်သူကဖြစ်မှာအစ်စေဟာတနာမိုးနဲ့မှာပလင်မော်တက်ထိုင်ပြီးဒီမှာပလင်ရေပလင်မော်တက်ထိုင်ပြီးတော့ဒီမှာဟဲ့ရှက်ခတ်နေလို့ရတယ်ငါဆောင်မမလုပ်ထားဘူးငါကြီးခံခဲ့ရတာဒီဆောက်ယူမကြီးခံခဲ့ရတာသိလားဒီဆောက်တုံးမကြီးခံခဲ့ရတာမိမချင်းကိုချင်းစာလို့ငါဘာမှမပြောနေတာငါဘာမှမရေးနေတာမကာနဲ့ငါ့ကိုလည်းမကာပေးနဲ့ဘာမှမဖြစ်ဘူးဒါပေမဲ့ငါ့ကိုထိကြိုက်ပြီးတော့မရေးနဲ့မပြောနဲ့ကိုယ်စကားကိုပဲ post မှာအနှောင်သွားလွတ်လားမလွတ်လားပြန်ကြည့်ပြီးပြန်ပြောတေချာခေါင်းကြီးဆိုင်ရကျမတခေါင်းနဲ့ပြီးရင်ကျမအမေအုံနောက်တခေါင်းကျမတို့ကသားမိနှစ်ယောက်လေးရဲ့ခေါင်းရှင်တို့မှာအပေါင်းမာကြီးနဲ့ခေါင်းရှင်တို့ခေါင်းတွေကုံတုံးရှင်တို့အုံနောက်တွေကိုသိရမလားဟို short ရိုက်ဆရာရှိနေ battery လေးပါလေးဝယ်ခက်နဲ့ short ရိုက်ပြီးတော့ရှင်တို့အုံနောက်တွေတုံးနော်ဖွန်ကြောင်မဲ့နေမှာမပြောစော်ကြောင်မဲ့နေမှာမတုံးနဲ့သိလားဒါရီမှာမတုံးနဲ့အုံနောက်ကိုတုံးနော်သိလားပလင်းတူဘူးဆိုမလုံနဲ့ကျမမကြောက်တတ်ဘူးနော်မကြောက်တတ်ဘူးအသေးပြန်ကြိုက်မှာကြိုက်ကြည့်ကြောက်သွေးပန်ပါတဲ့နေရာဖောက်ထုတ်မှာငိမ့်ဟန်နေရအကောက်အောက်မင်းတယ်တယောက်ပြီးတယောက်ကြောက်အဲ့စကားကိုရှင်းနေအောင်ပြောတာရတယ်တယောက်တော့တတ်ခဲ့ငါမရှင်းသေးနဲ့ငါရှင်းနေတဲ့အကုန်လုံးငါကြိုက်မှာငါခွေးလို့မဲမှာငါခံခဲ့ရတာနော်ကိုကကိုပြတ်တိုင်ပင်လိုက်ပြီး post ပြန်တင်လိုက်ကြဒါပဲ